ထိုင်းနိုင်ငံရဲ့အထက်လွှတ်တော်မှစွန်18ရက်ကလိန်တူလက်ထပ်မှုဥပဒေမူကြမ်းကိုမဲခွဲကြရာထောက်ခံမဲ130ကန့်ကွက်မဲ4မဲဂျားနေမဲ18မဲတွေနဲ့လိန်တူလက်ထပ်မှုကိုတရားဝင်အတည်ပြုလိုက်ပြီးဖြစ်ပါတယ်။အောက်လွှတ်တော်ကဒီဥပဒေကိုပြင်ဆင်ခြင်းမရှိတော့ပါကထိုင်းပြည်မဟာဝိဇ္ဇယလောင်ကုန်းရဲ့သဘောတူခွင့်ပြုချက်ကိုဆက်လက်တောင်းခံမှာဖြစ်ပါတယ်။အဲနောက်အစိုးရသတင်းစာမှာဖော်ပြခဲ့ရပြီးရပ်ပေါင်း120အကြာမှာဥပဒေစတင်အသက်ဝင်မှာပါ။စွန်1ရက်ကပဲဘန်ကောက်မှာLGBTQ စီတန်းလှည့်လည်ပွဲကိုအကြီးအကျယ်ကျင်းပခဲ့ပြီး25နှစ်အကြာမှကျင်းပတဲ့ဒီပွဲမှာထိုင်းဝန်ကြီးချုပ်စရိထာထောင်ဝီဆင်းလဲဝင်ရောက်ဆင်နွှဲခဲ့ပါတယ်။ဝန်ကြီးချုပ်ကတတ်တရအောင်အင်ကြီးကိုပဲဝတ်ထားခဲ့ပြီးဘသူကိုချစ်ချစ်အဲ့ဒါဟာအခြေခံအခွင့်အရေးလို့အေးဆိုရှယ်မီဒီယာမှာရေးသားခဲ့ပါတယ်။အဆိုပါ LGBTQ လှည့်လည်ပွဲမျိုးကိုထိုင်းနိုင်ငံမှာ1999ခုနှစ်ဟောလဝင်သတင်းပတ်အကောင်မှာပထမဆုံးအကြိမ်ကျင်းပခဲ့ကြပါတယ်။လိန်တူလက်ထမှုကိုတရားဝင်ခွင့်ပြုတဲ့အာရှနိုင်ငံတွေမှာထိုင်ဝမ်နဲ့နီပေါနိုင်ငံတို့ပြီးပါကထိုင်းကတတိယမြောက်နိုင်ငံဖြစ်လာပြီးအရှေ့တောင်အာရှမှာတော့လိန်တူလက်ထမှုကိုပထမဆုံးခွင့်ပြုလိုက်တဲ့နိုင်ငံဖြစ်လာပါတယ်။